ဒီကနေ့မှာရောက်ရှိလာတဲ့လေးစားရတဲ့မိဘညီကောင်မောင်မများဒီမှာကျွန်တော်ဆရာကြီးလေးရှိတယ်ဆရာကောင်ပြည်လေးရှိပါတယ်ကျွန်တော်ရဲ့တန်းဆရာကိုတိုင်လေးရှိတယ်ကျွန်တော်ဒီနေရာမှာမတရားချင်းနေကျွန်တော်တော်လို့မဟုတ်ဖရာရဲ့အချင်းကြရောက်လို့ဖြစ်တယ်ဆိုတော့ဖရာကကျွန်တော်စကားပြောတာဖြစ်နေမင်းဟာလေလုယာဟာလေလုယာဖရာကကသူ့ရဲ့အကြောင်းအရာတွေကိုတိတဲ့အချိန်မှာတခါတည်းနဲ့မပြောခိုင်းသေးဘူးကျွန်တော်ဒီလိုခရစ်မတ်နဲ့ပတ်သက်ပြီးတော့မှနှုတ်ကပတ်တော်ဝင်ရမယ်ဆိုလို့ရှိရင်ကျွန်တော်ယုံကြည်သူတိုင်းလဲပြောနိုင်မယ်ဝင်ရနိုင်မယ်ကျွန်တော်လဲအမှုတော်မြတ်ထဲမှာပါဝင်တာဇန်နစ်ကျော်ဝင်ရလို့ရပါတယ်ဒါပေမဲ့ဘုရားသခင်ကအချင်းဆိုတာရှိတယ်ဟာလေလုယာဒါကြောင့်ဘုရားအဲဘုရားတော်ကိုဆရာမပြောတဲ့အခါမှာကျွန်တော်လက်ခံလိုက်ခြင်းဖြစ်တယ်ဟိုဆရာတို့မလာခင်ကလေးရပါတော့ဆိုတော့ဆက်ပြီးတော့မှကျွန်တော်နေရာအာဒီအချင်းနိုင်ကိုကျွန်တော်ယူတော်ချင်းဖြစ်တယ်ဘုရားနှုတ်ပတ်တော်ကိုကျွန်တော်ဆက်သွားရအောင်ဒီနေ့ဒီမှာကျွန်တော်ဘုရားသခင်ရဲ့ယူဆောင်လာသောအဓိကအရာဘုရားသခင်ရဲ့အကျဉ်းစီတော်ထဲမှာကျွန်တော်ရောက်ဖို့အမတန်မှအရေးကြီးတယ်ဟာလေလုယာအဲကြောင့်ကျွန်တော်အချိန်လေးမရတဲ့တကြောင်မလို့လက်ဆောင်တွေကလည်းအစင်တန်းစောင်းနေတာမို့ကျွန်တော်ဆက်အချိန်ယူလို့တိတ်မဖြစ်ဘူးကျားယူလို့တိတ်မဖြစ်ဘူးလက်ဆောင်တွေကဒီမှာအစင်သက်ဆောင်နေတာဖြစ်တဲ့အခါမှာဒါပေမဲ့ဒီမြင်ရတဲ့လက်ဆောင်တွေမလာခင်မှာနှုတ်ကပတ်တော်လက်ဆောင်လာမှာပါအာမင်ဟာလေလုယာဘုရားသခင်ကလေအရာဝတ္ထုတစ်ခုခုလောကကြီးကိုမဖန်ဆင်းခင်မှာသူ့ရဲ့စကားအရင်လာတယ်အဲ့ဒီစကားအပေါ်မှာပြည့်စုံပြီးတော့မှမြင်ရတဲ့ဒီကဲတို့လက်ဆောင်တွေကျွန်တော်ရလာဖြစ်တယ်အာမင်ဟာလေလုယာဒီစကားတော့ရင်လာတယ်ပြည့်တဲ့အခါမှာအစ်စ်ကျွန်တော်ကန်ရတဲ့တုံးဆောင်ရတဲ့မြင်ရတဲ့တုံးခွင့်ရတဲ့အရာတွေကိုလာလာဖြစ်တဲ့အဲ့တိုင်းပဲကျွန်တော်ဒီနေ့ကဒီလိုပဲသွားရအောင်ဆိုတော့ဒီနေ့မှာကျွန်တော်အမြန်ဆုံးနဲ့သွားနိုင်ဖျက်နဲ့ကျွန်တော်ရဲ့ဟိုနှုတ်ကပတ်တော်ဆင်ချင်းရင်းနဲ့ဖျားနဲ့ဟိုအချိန်ယူတဲ့အခါမှာကျွန်တော်နှုတ်ထုတ်ထားတဲ့အတိုင်းပဲကျွန်တော်မြန်မြန်သွားသွားမှာဖြစ်ပါလေလို့ဆိုတော့ဒီနေ့ခရစ်စမတ်2018ခရစ်စမတ်ဒီ FGWC ဖရန့်မှာကျွန်တော်ပါဝိညာဉ်ချင်းလဲဆိုတော့ပြန်ပြောမှကျွန်တော်အသက်တာထဲမှာစင်ချင်းပြန်ပြောမှစင်ချင်းပြုရအတွက်နှလုံးသွင်းပြုရအတွက်ကျွန်တော်ဘာနှလုံးသားထဲမှာဖခင်ကနိုးစော်တယ်လဲဆိုလို့ချင်း Jesus hope of the world Amen Hallelujah Hallelujah လောကသားများရဲ့မျော်လင့်သောအရာမျော်လင့်ချက်တွေတကယ်တော့ယေရှုပဲဖြစ်တယ် Amen ကျွန်တော်ကြည့်သွားမယ်လောကသားတွေရဲ့မျော်လင့်တော့တကယ်တကယ်လောကလူသားအလုံးမှာမျော်လင့်စရာသူတို့ရဲ့မျော်လင့်တော့နေ့ရက်စဉ်တိုင်းမှာနေ့ညမပြတ်တော့24နာရီကြိုးစားပြီးအလောက်လောက်ပြီးရှာနေတဲ့အရာအလုံးတွေအခုမွေးဖွားလိုက်ယေရှုထဲမှာပါပြီးသားဖြစ်တယ်။ဟာလေလုယာ။နားလည်နိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။ဒါကြောင့်ကျွန်တော်ဒီအရာကို Hope of the World JesusHope of the world လောကကဘာအလုံးရဲ့မျော်လင့်စရာယေရှုဆိုတဲ့အရာကိုကျွန်တော်ဝေမျှခြင်းနဲ့အာမင်ဟာလေလုယာဒါကြောင့်ယေရှုခရစ်တော်ကိုကျွန်တော်တို့နှုတ်ကပတ်တော်ကျမ်းစာအုပ်ထဲမှာပဲသိသလားဒါမှမဟုတ်ကျွန်တော်အပြစ်မှာသိသလားဒီကနေ့ကျွန်တော်မိခွန်းတို့ချင်တာဖြစ်တယ်ကျွန်တော်ကျမ်းစာထဲမှာပဲယေရှုကိုထည့်ထားတဲ့အတွက်ကြောင့်မလို့လောကသားတွေကကျွန်တော်အသက်တာထဲမှာယေရှုမတွေ့တော့ဘူးဒီကနေ့ကျွန်တော်တို့ယေရှုကိုသိခြင်းဒီကျမ်းစာအုပ်ထဲမှာဟုတ်တော့ဘယ်နဲ့ကျွန်တော်အတက်တာထဲမှာပေါ်ဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာမယုံကြည်သူကကျမ်းစာမှာဖတ်ဖို့တင့်ကိုအရင်ဖတ်တယ်ကျွန်တော်ကိုအရင်ဖတ်တယ်ကျမ်းစာကိုအရင်မကြည့်ဘူးတင်းနဲ့ကျွန်တော်ကိုအရင်ကြည့်တယ်ဒါကြောင့်ကျွန်တော်သိတဲ့ယေရှုကျွန်တော်ပိုင်ဆိုင်တဲ့ယေရှုကျမ်းစာအုပ်မှာပဲထားပြီးဘွိဒီဂရီမှာပဲထားတဲ့အခါမှာဘွိဒီဂရီမရတဲ့လူကယေရှုကိုမတွေ့နိုင်တော့ယေရှုနာမလဲနေတော့ဒါပေမဲ့ကျွန်တော်ယေရှုကိုကျွန်တော်ရဲ့အသက်တာထဲမှာဒီကျမ်းစာအုပ်ထဲကနေပြီးတော့မှတမန်တော်ဖြစ်လာတဲ့ကျွန်တော်အသက်တာထဲမှာပေါ်လာတဲ့အခါမှာလမ်းဘေးမှာတောင်းစားနေတဲ့တောင်းစားနေပြီးယေရှုကိုမြင်လာမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ဒီကနေ့ညကျွန်တော်မေခွန်းနေကျွန်တော်အရောက်စီတိုင်းကျွန်တော်အပါဝင်မေရမေခွန်းနေကျွန်တော်အသက်တာထဲမှာဆင်ခြင်ရမယ့်အရာတွေယေရှုကိုကျမ်းစာထဲကပဲသိတာလားကျွန်တော်အသက်တာထဲကထင်ရှားသလားဆိုတဲ့မိခွန်းတစ်ခုလည်းကျွန်တော်ဝေမျှခြင်းလေအာမင်ဟာလေလုယာပြီးတဲ့ကမှာခရစ်စမတ်ဒီပျော်ရွှင်ခြင်းစီရနေပြီးတော့မှ
လာတော့အခမဲ့မေတ္တာနဲ့ဆောင်ဖြစ်တယ်။ဘုရားတခင်ဆရာကြီးလာတော့အခမဲ့မေတ္တာနဲ့ဆောင်ဖြစ်တယ်။ဟာလေလုယာ။အဲ့ဒီမေတ္တာနဲ့ဆောင်ရင်နံပါတ်၁တပြားမှပေးစရာမလိုဘူး။ free of charge ဖြစ်တယ်။တပြားမှပေးစရာမလိုအဲ့မေတ္တာနဲ့ဆောင်အတွက်ဒုတိယအချက်အကန့်တ်မရှိဘူးတင်ကြိုက်တဲ့လောက်ယူလို့ရတယ်။ဟာလေလုယာ။ဟာလေလုယာ။ဒီမှာရှိနေတဲ့ဒီ lesson ဒီအခမဲ့ဖြစ်တယ်။အခမဲ့ဖြစ်ပြီးတော့မှတင့်ကိုကြိုက်တာယူပါကြိုက်တဲ့လောက်ယူပါလို့ပြောတဲ့ lesson တင့်ယူတာရမယ်မယူတာမရဘူး။ချစ်ချင်းလေးပဲယူယူလေး။ဒီနောက်ကဘတ်တော့ကျွန်တော်ဘာလဲထူးထူးခြားခြားကျွန်တော်ပြောမှာနှလုံးသားထဲမှာဘုရားသခင်က simply ကျွန်တော်အသက်တာထဲမှာလက်တွေ့ဖြစ်တဲ့အရာလေးတချို့ဘုရားသခင်ဖွင့်ပြတော့အရာကျွန်တော်ဝေမျှချင်free of charge အခမဲ့ lesson မေတ္တာ lesson နဲ့အားလုံးထားထားပေးတယ်။ဒါပေမဲ့ကျွန်တော်ယူတာလောက်ပဲရတယ်။ဒါမယူတဲ့အရာကိုကျွန်တော်မရဘူး။ဟုတ်ပြီ။အဲ့ဒီမရတဲ့အကန့်မရတဲ့အပိုင်ရော free မပေးလို့လား။မဟုတ်ဘူး။အဲ့ဒါကြောင့်ဘုရားသခင်ပေးတဲ့မေတ္တာ lesson အထဲမှာတပြားမထပ်ပြီးတော့မှပေးချင်မလို့ပဲနဲ့ရာယူတိမ့်မိုက်ဖို့ဖြစ်တယ်လို့အကန့်တ်မရှိပဲနဲ့တင်းလို့တလောက်ဒီကနေ့လောကလူတာပရှင်ကနေပြီးတော့မှမွေးကင်စားတဲ့ပရှင်ကနေပြီးတော့မှလမ်းဘေးမှာရှိတဲ့တောင်းစားတဲ့လူတွေအထီးတိုင်အောင်သူတို့မှလူအပ်တမရသောအရာကိုဘုရားတခင်အကန့်တ်မဲ့မေတ္တာနဲ့ဆောင်နေပေးထားတာဖြစ်တယ်ဟာလေလုယာဟာလေလုယာလူအပ်တာလူချင်တာသူချင်တာသူမယ်ဒါပေမဲ့မလုံလောက်ဘူးဆိုတော့မရှိဘူးအဲ့ဒီအထဲမှာလုံလောက်ဆိုဘုရားသခင်ဒီထည့်ထားတာဖြစ်တယ်ဟာလေလုယာကျွန်တော်တရားသနာကပါလဲဆိုတော့ယေရှုကပါလဲသူလဲဆိုရင်သူဟာဘုရားသခင်ရှေ့ကလာတော့မေတ္တာခမဲ့လက်ဆောင်ဖြစ်တယ်ကျွန်တော်ဒီမှာ box နည်းနည်းသေးတဲ့ဟာကြီးတဲ့ဟာရှိအဲ့ဒီ box ထဲမှာကျွန်တော်ဘာတွေပါပြီးတော့မှပါအမျိုးအစားတွေဘလောက်အရင်အတွက်ပါမယ်ဆိုတော့မသိဘူးကျွန်တော်တို့ကယေရှုခရစ်တော်ကိုမေတ္တာ lesson အဖြစ် Christmas lesson ဘုရားသခင်ဆရာနေပြီးတော့မေတ္တာ lesson ဖြစ်ရတော့ရယူတယ်ဒါပေမဲ့ဘာနဲ့တူလဲဆိုတော့ box ကြီးနဲ့တူတယ်တက်တာနဲ့တူတယ်အော်အရန်ပြောတယ်အော်အရန်ကြီးတယ်အိုး Christmas lesson တက်တာကြီးတခုကျွန်တော်ရရှိပိုက်ဆိုင်ထားတယ်အရန်ပြောတယ်ဟုတ်တယ် lesson နဲ့လက်ထဲမှာရောက်ပြီးအိမ်မှာရောက်ပြီးဒီတိုင်းစပွဲပေါ်မှာတင်ထားတယ်ပြဿနာကအထဲမှာကျွန်တော်ဖွင့်မကြည့်တာပြဿနာဖြစ်တယ်ယုံကြည်သူတွေကယေရှုကိုမြင်တယ်ကဲတင်ရှင်ပြည့်စုံခြင်းလက်ခံတယ်ဒါပြင်းနဲ့အထဲထဲမှာရှိတယ်အဲ့ဒီမေတ္တာ lesson တက်တာကြီးထဲမှာပါဒီနောက်ထပ်ပါတယ်ဆိုတော့သူတို့ဖွင့်မကြည့်ဘူးအဲ့ဒါကယုံကြည်သူတွေရဲ့ပြဿနာဖြစ်တယ်ဒီကနေ့အဲ့ဒီမေတ္တာလက်ဆောင်တစ်တာအဲမှာယေရှုအထဲမှာလောကအရာထာဝရအရာတွေအထဲထဲမှာထည့်ထားပြီးသားလောကလူသားအားလုံးရဲ့မျော်လင့်ပြီးတော့မှလူချင်းတောင့်တရှာဖွေနေတော့အရာအားလုံးတွေအဲ့ဒီအထဲမှာထည့်ထားပြီးသားဖြစ်တယ်နားလည်နိုင်ဖို့ရောက်တဲ့ဖျားကောင်းကြည့်ပေးပါစေဟာလေလုယာဟာလေလုယာဒီကနေ့ကျွန်တော်ဖွင့်ကြည့်စေခြင်းနဲ့သင်ယေရှုကိုရထားပြီးပြီအဲ့ဒီအထဲမှာဘာဒီထပ်ပါတယ်လဲအဲ့ဒီမေတ္တာ lesson box ကြီးဖြစ်တဲ့ယေရှုအထဲမှာဘာဒီသင်ရပိုက်ခွင့်ရှိသေးတယ်လဲဆိုတာကိုစဉ်းစားစေခြင်းနဲ့ hallelujah amen hallelujah amen အဲ့ဒီ lesson ထဲမှာထာဝရအရာကျွန်တော်ရဲ့အသက်ရှိသမျှစေကျော်ခြင်းcertificate လက်မှတ်ပုံထောက်ရဖျားပါတာချင်းတယ်အာမင်ဘုရားသခင်ယေရှုအထက်မှာအသက်ပါတယ်ထောက်ရပါတယ်အဲ့ဒါကဘယ်သူရဲ့အာမခံချင်းတယ်ထောက်ရဖျားခင်ရဲ့အာမခံချင်းဖြစ်တယ်အာမင်ဟာလေလုယာဆိုတော့လောကရာနဲ့နားလည်တော့ပြောမယ်ဆိုလို့ရှင်အသက်ရှိတဲ့ညစေကျော်ခြင်းစာတင်ကိုရေးတဲ့စာ certificate အဲ့ဒီအထက်မှာပါတာချင်းတယ်ဟာလေလုယာHallelujah. Amen. Every certificate officially pajat king go dai let ma thot tho nokapat do shi de. Amen. Amen. Hallelujah.
ဒုတိယ6ရက်အတွက်ကဘာလဲဆိုတော့အပြစ်ရှိသမျှဆေးကြောပြီးတဲ့အခါမှာအပြစ်ရှိသမျှခွင့်လွှတ်တယ်ဟာလေလုယာအဲ့ဒီလက်မှတ်လဲပါတယ်ပြီးတဲ့အခါမှာကျွန်တော်တို့ဒီဖယားသခင်ကဲ့သို့တောင်းကင်နိုင်ငံမှာဖယားသခင်နဲ့အတူဝင်စားနေထိုင်ပြီးကုတော်နဲ့အတူဆက်ဆံနိုင်ဖို့ရန်အတွက်ကုတော်လောက်ဖြောင့်မတ်မှရမယ်ဒါပေမဲ့ကျွန်တော်တို့ရဲ့လောက်ဆောင်ခြင်းအပြင်မဖြစ်နိုင်ဘူး။ဒါပေမဲ့ဖရှားတကင်ရဲ့သားတော်ယုံကြည်ခြင်းအပြင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်ပြီးတော့မှဖရှားရှင်ကဲ့သို့ဖြောင့်မတ်ခြင်းသူ့ရဲ့ဖြောင့်မတ်ခြင်းကိုကျွန်တော်တို့ပေးခြင်းလက်မှတ်ဒီအဲ့ဒီထဲမှာပါတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်လောကသားတွေရှာဖွေနေတဲ့ခြောက်ရအရာနောင်ဘဝအရာလောကမှာသူတို့နေအတူဝလိုအပ်နေတော့အရာတစ်ခုစီတိုင်းလောကသားများရဲ့မျောလင့်နေတဲ့အရာတစ်ခုစီတိုင်းဒီအဲ့ဒီရှေရှုအထက်မှာပါချောင်းတည်တော်ကိုသင်နဲ့ကျွန်တော်ဟောပြောဖို့လောကမှာထားတာဖြစ်တယ်ဟာလေလုယာဟာလေလုယာခုနကကျွန်တော်ချီးမွမ်းပြုလို့ကကိုရောရဲ့ကောင်းမြတ်ခြင်းအကြောင်းဟောကောင်းပါအရင်တော့ကျွန်တော်အရင်ပီတီပီအဲ့ဒီမှာအရှင်းလုံးဝင်တယ်ကျွန်တော်နှလုံးသားထဲမှာဘာစကားပြောလဲဆိုတော့အေးဟုတ်ဟုတ်တယ်တင်းတို့ celebration လုပ်တာအရင်ကောင်းဒါပေမဲ့ငါတင်းတို့ကိုလောကမှာထားခြင်းဒီအဲ့ဒီတင်းကောင်းဟာဘယင်တွေ့တယ်မှာဘယင်တွေ့ပြန်လဲမဟုတ်နော်ဒီနေ့တက်တဲ့လူတွေတွေ့နေပြန်မဟုတ်လမ်းပိန်းနားမှာသူတို့ဘယင်ကြောင်းကြွားရမှမသိထော်ရအသက်ရှင်နေဘယင်ကြီးကိုရှာရမှမသိတဲ့လမ်းပိန်းမှာရှိနေတဲ့ငါ့ကိုမသိသေးတဲ့လူတွေစီမှာတယ်လို့ပြောဖို့မှာတာဖြစ်တယ်။ hallelujah အဲ့ဒီခါမှာကျွန်တော်ကျေးဇူးတော်ချီးမွမ်းတယ်။ဘုရားခင်ကအသိတော်မှာအစီအစဉ်လေးနေ့စဉ်နေ့တိုင်းမှာပြုလုပ်ခိုင်းတယ်။မယုံကြည်သေးသူယေရှုကိုလက်မခံသေးသောအိမ်ပေါင်းမြောက်များစွာစီမှာတခြင်းနဲ့တကွာနောက်ကပတ်တော်နဲ့တကွာသွားရောက်ဝေမျှခြင်းအခွင့်ပေးပြီးတော့မှကျွန်တော်ဘော်လုံးကွင်းမှာဖိတ်ပြီးတော့မှ90ကျော်သောယေရှုမသိသေးသောသူတွေစီမှာဒီရှုခရစ်တော်ရေလောကသားများရဲ့ဝမ်းမြောက်စရာခြောက်ရအသက်ကိုပေးပြီးလူသားအလုံးရဲ့မျော်လင့်စရာယေရှုခရစ်ကြောင့်ကိုဟောပြောရတဲ့အခွင့်အရေးမှာတာဝန်ကျွန်တော်တို့လှုပ်ဆောင်အသုံးတော်ခါတွေမှာပါရခြင်းတို့ဘုရားခင်ရဲ့ကျေးဇူးတော်ချီးမွမ်းတယ်ဟာလေလုယာအဲ့ဒါကမရှိရင်ဒီကနေ့ကကျွန်တော် celebrate လုပ်ခြင်းမှာကျွန်တော်ပြောမှာမဟုတ်ဘူးဘာဖြစ်လို့လဲကျွန်တော်တို့ဒီနေရာမှာလှုပ်ဆောင်နေခြင်းကအယောင်နဲ့တယောက်ပြန်လဲဒီမှာတိုက်တော်မျိုးပြန်လဲစင်ချင်ဖို့တက်တက်ဖြစ်ပြီးတော့မှအဲ့ဒီတည်င်းကောင်းလေးမကြားရသေးတော့သူတို့ကိုပြောမဲ့သူကကြားပြီးသားသူတွေကပြောရမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ယေရှုရှင်ရှင်လေးနဲ့ဖြစ်တဲ့ဘုရားရဲ့အမှုတော်မြတ်တည်င်းကောင်းကိုဝေမျှခြင်းဒီဟာလေလုယာ။ဒါကြောင့်ကျွန်တော်ဒီနေရာမှာပျော်စင်စွာနဲ့ကျွန်တော်ရဲ့လောက်ဆောင်တဲ့အရာတွေကိုပြသပြီးတော့တယောက်နဲ့တယောက်အားပေးပြီးတော့မှပြန်လေပြတော့မှအောက်မဲ့ဆင့်ချင်နိုင်ခြင်းဒီကောင်းတယ်အရန်ကောင်းတယ်သူ့တော်များလည်းပဲကျွန်တော်အပြင်မှာမသိမကြဖို့တိတ်တော်လူစီမှာလှုပ်ဆောင်ပြရတဲ့တင်နဲ့ကျွန်တော်လောကမှာသားနေဆိုတဲ့အရာကိုဒီကနေ့မှာပြန်လေပြတော့မှဆင့်ချင်နိုင်တော့အခွင့်ပေးလို့ဖျားရှင်နာမှာပုံကြည်ပါစေလှုပ်ဆောင်ရတဲ့အခွင့်ကိုပေးတဲ့တရားထိုင်နာမှာပုံကြည်ပါစေဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်ဘရှင်ကနေဒီမှာ dancer အထိတိုင်အောင်လမ်းပိန်းမှာနေစရာမရှိတဲ့ homeless ဒီအထိတိုင်အောင်မျောလင့်နေတော့အရာနဲ့သူတို့မှလူအပ်နော်အရာတစ်ခုတည်းတော့အရာဒီအဲ့ဒီဖရာနေကင်စီကကာအခမဲ့လက်ဆောင်တည်ဟုတော့ယေရှုပဲဖြစ်တယ် hallelujah amen praise the lord amen ကျွန်တော်တို့ယုံကြည်သူတွေဘာလို့မလဲဆိုအဲ့ဒီယေရှုအထဲမှာရှိတော့အရာကိုထာဝရအရာဒီခုနအပြစ်ရှိတဲ့များစေချောခြင်းခွင့်လွှတ်ခြင်းကျူစင်ဖြောင်းမှချင်းတဲ့ကွာဖတ်ရှားရဲ့တာဖြစ်ရချင်းအခွင့် certificate အဲ့ဒီချိန်မှာဖတ်ရှားတခင်ရဲ့ကိုယ်တိုင်ရဲ့လက်မှတ်နဲ့တကွာကျွန်တော်တို့ကိုရေးထားတဲ့စာတွေရှိတာဖြစ်တယ် hallelujah amen ရေးထားတော့အာမခံချက်စာတွေဖယားတခင်စီကိုယ်တိုင်ဖယားတခင်ကိုယ်တိုင်စီကနေလာတော့အာမခံချက်တဲ့ကွာအဲ့ဒီယေရှုအထက်မှာကျွန်တော်တို့ကိုတည်တင်းကောင်းအနေနဲ့ကျွန်တော်တို့ကိုပါခြင်းဖြစ်တယ် amen Christmas lesson Christmas God တနည်းအောင်ကလက်ခံတယ်ဒီ Christmas မှာအမြဲလက်ခံမှာပါနော် Christmas God အဲ့ဒီအထဲမှာတပင်းဆိုရေးလာမရေးဘူးသူတို့မပေးနိုင်ရင်တောင်မှဝ
ဝမ်းမြောက်ပါစေ၊ချမ်းသာပါစေ၊ကျန်းမာပါစေ၊ငြိမ်ဝတ်ပါစေ။အဲ့ဒီတည်ရင်ကောင်းပြီ။တို့နှလုံးသားထဲကရှိတော်အရာကိုရေးပြီးတင်ပေးတယ်။ဒီကနေ့ဖရာသခင်ကိုယ်တိုင်ကယေရှုအထဲမှာတင်ဖြောင်းမပင်တင်းရဲ့အသက်စေးကြောပြီးတင်းရဲ့အသက်ခွင့်လို့ပြီးဖရာသားဖြစ်ရပြီဆိုတဲ့အာမခံခြင်းနဲ့ဘုရားသခင်ကတင်းကိုယေရှုထဲမှာရေးပြီးတော့ခရစ်မတ်ကအနေနဲ့ပေးတာဖြစ်တယ်။ဘုရားရှင်ကိုလက်ခုပ်ပြီးချီးမွမ်း။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။လောကအရာလည်းရှိတယ်။ဖရာနဲ့ကျွန်ုပ်ဒီရန်သူဖြစ်တဲ့နေရာကနေပြီးတော့မှဖရာရဲ့ဘုရားသခင်နဲ့ကျွန်တော်ရန်ငင်းခြင်းပြန်လဲပြော reconciliation ပြည့်တဲ့ယေရှုဖရာသခင် hallelujah hallelujah ဖရာရဲ့ရန်သူမဟုတ်တော့ဘူးဖရာနဲ့ရန်ငင်းချင်ရပြီငင်းချမ်းချင်ရပြီ hallelujah hallelujah အဲ့ဒီဖရာနဲ့ရန်ငင်းချင်ရတဲ့သင်နဲ့ကျွန်တော်ဒီဖရာရဲ့အဆွေဖရာရဲ့အပေါင်းအသင်းနဲ့ဖရာရဲ့မိတ်ဆွေဖရာကိုခွင့်ရတော့ဒီ amen amen အဲ့ဒီအရာအားလုံးဒီယေရှုအထဲမှာတခါတည်းနဲ့ပါပြီးသားဖြစ်တယ်။အဲ့ဒီမေတ္တာလက်ဆောင်ဒီဟုတော့မေတ္တာလက်ဆောင်ယေရှုခရစ်တော်အထဲမှာအဲ့ဒီအရာတွေအပြည့်အစုံပါပြီးသားဖြစ်တယ်။ဟာလေလုယာ။ထာဝရအရာတွေ့တော့လကောင်းလောကအရာတွေ့ကျွန်တော်လူအဆုံတော်နေ့ရက်စဉ်တိုင်းမှာလူအဆုံတော်အရာတွေအဲ့ထဲမှာပါပြီးသားဖြစ်တယ်။အာမင်။ဖရာတကင်းနဲ့ကျွန်တော်တို့ရဲ့ကြားထဲမှာအခြေအနေကိုလည်းပါပြီးသားဖြစ်တယ်။ဖရာတကင်းနဲ့ကျွန်တော်ရဲ့ကြားရတဲ့အခြေအနေကပါလေ။ရှမ်းသူမဟုတ်တော့ဘူးရှမ်းငင်းချင်ရပြီငင်းချမ်းချင်ရပြီဟာလေလုယာဘုရားရှင်ရဲ့အစွေဘုရားရှင်ရဲ့တငယ်ချင်းဘုရားရှင်အပေါင်းအသင်းရှစ်ဘရဟိအမျိုးပိုင်ထိုက်တော်အမျိုးလို့တတ်မှတ်ခြင်းခံရတဲ့အဲ့ဒီ certificate အာမခံခြင်းအဲ့ဒီထဲမှာပါပြီးတာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်ဒါကြောင့်လောကဝန်းရောက်တာဖြစ်တယ်ဒါကြောင့်လောကရဲ့မျော်လင့်စရာဆိုတော့ယေရှုတည်းအဲ့ဒါကြောင့်ဖြစ်တယ်လူဒီဘာလို့ရှာလဲသူတို့ရဲ့တမလို့နှောင်းဘဝအတွက်သူတို့ဒီကိုးကွယ်ရာရှာပြီးတော့မှာတင်းငုံတက်သူတက်ပင်ကြီးတွေကြောက်တုံးကြီးတွေနေဒီလာဒီနွားဒီကိုးကွယ်ပြီးတော့မှာသူတို့ရဲ့နှောင်းဘဝအတွက်ကြိုးစားရှာကြတယ်လောကမှာသူတို့ကြမ်းမာခြင်းလို့ချမ်းသာခြင်းလို့ကောင်းစားခြင်းလို့အစဉ်ပြေခြင်းလို့ငင်းချမ်းခြင်းလို့သူတို့ဒီရှာကြတယ်လောကမှာလိုအပ်နေတဲ့ငွေတွေဆိုရင်သူတို့ဒီနေ့ညမပြတ်ရှာကြတယ်ပင်ပန်းပြီးတော့မှဦးတင်ရကျွန်တော်ဆရာမဘွေးချင်းရဲ့အမျိုးသားအတူပါကျွန်တော်ကြွားကြတယ်ကျွန်တော်အဲ့ဒီမှာတိုင်ခဲမှာသူအမျိုးသမီးဆရာမအစီအမကျွန်တော်တို့တရက်သွားလဲပြီးမှစကားပြောတဲ့အခါတခြားသောအရာသူအဲ့လောက်ကြီးမခံစားဘူးဒါပေမဲ့သူခံစားတော့အရာကသူအမျိုးသားသူခင်ပွန်းတဲ့ကင်ဆာဖြစ်တဲ့တိတဲ့အချိန်မှာ state of fourth ဖြစ်နေပြီဒါပေမဲ့အဲ့ဒီကင်ဆာဖြစ်တဲ့ကင်ဆာဖြစ်တယ်လို့တိတဲ့အချိန်အထိ state of fourth ဖြစ်တဲ့အချိန်အထိသူတရက်မှမပြတ်အလုံးသွားနေစေငွေရှာနေစေမိသားစုအတွက်ကြိုးစားနေစေအဲ့ဒါကသူလုံးဝမစင်စားနိုင်ဘူးခနိုင်လူဒီတိတဲ့အထိရှာတဲ့ဆွေဆွေဒီငွေဒီအဲ့ဒီအထဲမှာရှိပြလာချင်တယ်ဒီကနေ့အဲ့ဒါကိုကျွန်တော်ခရစ်မတ်တဒင်းကောင်းအနေနဲ့ကျွန်တော်အသက်တာထဲမှာသူယေရှုနဲ့ပါလာသောအရာကိုဒီကနေ့တစ်ခုပြီးတစ်ခုဖွင့်ကြည့်ပြီးတော့မှတစ်ခုပြီးတစ်ခုတူဖို့ပြီးတော့မှစားတော့ပြီးတော့ကျွန်တော်အသက်တာထဲကနေသူယေရှုပေါ်နိုင်ဖို့ရောက်တိုင်းဖျားကောင်းကြည့်ပြီးပါစေအာမင်ဟာလေလုယာအာမင်ဟာလေလုယာလောကသားတွေရှာတမြသောအရာတစ်ခုစီတိုင်းအဲ့ဒီထဲမှာပါတယ်ဒါကြောင့်လောကသားများရဲ့မျော်လင့်စရာတစ်ခုတည်းတော့အရာဒီယေရှုဖရာပဲဖြစ်တယ်အာမင်သူတို့မသိလို့ဘာဖြစ်လို့မသိတာလဲသိတော့သူကမပြောလို့ကျွန်တော်ခုနပြောတဲ့အတိုင်းပဲဒီလိုကျွန်တော်ပွဲလုပ်ပြီမဲ့ယေရှုရဲ့အကြောင်းအဲ့ဒီလောကသားသူတို့မျ
ျော်လက်နေတဲ့အရာသူတို့ရှာဖွေနေတဲ့အရာသူတို့မှလူအပ်နေတဲ့အရာရှိုက်ရှုဖြစ်တယ်လို့ကျွန်တော်မဟောပြောခဲ့ဘူးဆိုလို့ရှိရင်ဒီနေ့မှကျွန်တော်တရားတော်ဟောမှာဟောချင်မှာမဟုတ်ဘူးလုံးတားထဲမှာကျောင်းကြည့်ပီးသားသူတွေကျောင်းရရှိပီးသားဖြစ်တယ်ဒါပေမဲ့ကျွန်တော်ပြန်လဲစင်ချင်ပြီတော့မှအဲ့ဒီအထက်မှာဘာလီထရှိတယ်တင်းနေတဲ့သူကရှာဖွေနေတဲ့ရှောင်းကန်နေတဲ့အရာတစ်ခုစီတိုင်းကြီးရိုက်ရှုအထက်မှာရှိတယ်ဆိုတာကိုသိပြီးမှနှလုံးသွင်းပြီးတော့မှပြန်သွားတယ်ဆိုရင်ဒီကဒီနေ့ခရစ်စမတ်ဒီတင်းတော့တန်ဖိုးရှိတယ်ဟာလေလုယာအာမင်ဟာလေလုယာကျွန်တော်ရိုက်ရှုကိုမြင်တယ်ရိုက်ရှုပါလေလက်ဆောင်တက်တာကြီးဖြစ်တယ်ကျွန်တော်တို့ပြဒနာကအဲ့ဒီတစ်တာကြီးကိုအရင်ဝမ်းမြောက်တယ်။အော်ယေရှုရပြီ။ကျွန်တော်စပွဲပေါ်မှာတည်နေအထဲမှာဖွင့်မပြီ။ဖွင့်မကြည့်ဘူး။အထဲထဲမှာကျွန်တော်ရဲ့ tower အတွက်တော့ကောင်းနေရစင်နေမှာလောကမှာလူအပ်တမရတော့အရာတစ်ခုစီတော့အထဲထဲမှာဖောက်ပြီးတော့တစ်ခုပြီးတစ်ခုကျွန်တော်တောင်းပိုက်ခွင့်ပိုက်ချိုက်တော့အလူဖြစ်နေဖျားရခင်ကြီးဒီလက်ဆောင်ပေးတာတည်တယ်။ hallelujah ။နားလေးနေဖို့ဖျားကောင်းကြီးပေးပါစေ။ amen amen Hallelujah. Amen. အလုံးစုံသောအရာအလုံးစုံသောအရာတို့ပြောတဲ့အခါမှာကျွန်ုပ်ရှိမှာကျွန်ုပ်အနာကတ်မှာဘုရားသခင်ရဲ့ဂတိတော်များဘုရားသခင်ရဲ့ဂတိတော်အဲ့ဒီချိန်မှာဖတ်ပါသေးတယ်ခုနအရာအလုံးတွေယခုတင်တွေ့ပြီးယခုတင်ရရှိပြီးတော့မှချက်ချင်းရတဲ့အရာဖြစ်တယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်သူ့ရဲ့ဂတိတော်ကတိတော်ဆိုတာကလာအောင်မဲ့အရာလဲဘုရားသခင်ကကတိပေးထားတာဖြစ်တယ်ဟာလေလုယာလက်ဆောင်အနေနဲ့ပေးထားတာဖြစ်တယ်ဟာလေလုယာဒီနေ့ထိတွေ့ပဲမဟုတ်ဘူးကတိတော်ဆိုတဲ့ပိုက်ဆိုင်ရအောင်မဲ့လာမဲ့နေ့ဥပမာ2018ကုန်တော့မဲ့2019ခုနှစ်အတွက်တင်းအတွက်အကောင်းဆုံးတော့အကြံစီဂျေရမိထဲမှာမဟုတ်ဂျေရမိထဲမှာပြောထားတဲ့အတိုင်းပဲသူ့ရဲ့အကောင်းဆုံးသောအကျံစီအစိုးမပါဘူးကျွန်တော်တို့ရဲ့မျောလင့်သောအရာကိုရပွရန်အတွက်အနာကအတွက်ကျံစီတဲ့အကျံစီဖြစ်တဲ့အဲ့ဒီကတိတော်လေအဲ့ဒီထဲမှာထပ်ပါသေးတာဖြစ်တယ်ဟာလေလုယာကတိတော်လို့ပြောတဲ့အခါမှာ more to come ဖြစ်တယ်အာမင်တာရစ်လာအောင်မယ့်အရာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒီကတိတော်လေအဲ့ဒီအထဲမှာတခါတည်းနဲ့ပါပြီးတာဖြစ်တယ်ဒီကနေ့အဲ့ဒီကတိတော်အဲ့ဒီအချိန်မှာဘုရားခင်ရဲ့ကတိတော်နဲ့ကျွန်တော်တက်ဆိုင်တော်သူလာအောင်မဲ့အရာတွေကိုကျွန်တော်ရရှိပိုက်ဆိုင်ဖို့ရန်အတွက်ဘုရားခင်ရဲ့ကတိတော်ကျွန်တော်ရဲ့အသက်တာထဲမှာအမှန်တကယ်ရောက်ဖို့ရန်အတွက်လုံးမှာကျွန်တော်ရဲ့ယုံကြည်ခြင်းနဲ့ကျွန်တော်ရဲ့မျှော်လင့်ခြင်းတော်တယ်အာမင်ဟာလေလုယာမျှော်လင့်ခြင်းတော်တယ်ဒီကနေ့ကျွန်တော်ပြောမယ်ချိန်ရှိတယ်နော်9မိနစ်လောက်9မိနစ်လောက်ငါမင်းကမင်းတို့လည်းဆက်နေမယ်ကျွန်တော်ပြောမယ်ကျွန်တော်စင်ချင်ရမျောလင့်ချင်မရှိတဲ့သူတရားဝင်အသက်သာအရန်အန္တရာယ်ရှိတယ်အာမင်ကျွန်တော်ကချင်ပြည်နယ်မှာနေတော့ကလူမျိုးပေါင်းစုံလူမျိုးပေါင်းစုံလူရွယ်ပေါင်းစုံအဲ့ဒီမှာငွေလာရှာကြတဲ့အမှတယောက်နဲ့တယောက်တယောက်နဲ့တယောက်ပင်သူမှမမသိတဲ့အတွက်ကြောင့်အရင်ဟာနဲ့ကိုပဲနေရသူဟာလူတက်တမလားသူဟာဘာလူတက်လို့ပဲဒီလိုလာတာလားပြောလို့မရဘူးအဆောင်ထဲမှာလူတုံးလေးရတူအိမ်ဟာပြေးပြာကြောအဲ့တော့ဘာဖြစ်လို့ဘာဖြစ်လို့မသိချမရေရပဲနဲ့အဲ့ဒီကျွန်းတကျွန်းကိုပြီးဖို့ရတော့တချို့တွေတုံးနေကြတယ်မိတိုင်းဒီကျွန်းကိုလာချင်းတူလာတုံနစ်ဖြစ်တယ်မပြောမလဲတနင်္ဂနွေနေ့တရက်ထဲအပြင်သွားဘာဖြစ်လို့တုံနစ်တစ်တစ်မျောလင့်ပြီးဘာဖြစ်လို့တူးနိုင်တယ်လဲဆိုလို့ရှိရင်သူတို့ဒီမျောလင့်လို့ဖြစ်တဲ့အထက်ကနေဟဲ့ပဲဟာလေလုယာအာမင်တင်းလမျောလင့်တော့ဘူးဆိုရင်တင်းဘဝလေးအနေရှိတယ်ဒီကနေ့ဖျားတဲ့ခေတ်လိုက်မျောလင့်လိုက်ကိုပြောင်းတဲ့ကြောင်ကြည့်ပေးပါစေ။အာမင်။ဟာလေလုယာ။တင်းမျောလင့်လာပြီဆိုလို့ရှိရင်တင်းခွန်အားဖြစ်လာမယ်။အာမင်။ခွန်အားမလျော့ဘူးမဟုတ်ဘူး။ခွန်အားမချိနဲ့ဘူးမဟုတ်ဘူး။ဒါပေမဲ့တင်းဒီခဏတစ်ပြုတ်အားယူပြီးတော့မှပြန်လေခွန်အားကြည့်ပြီးတော့မှတင်းဒီခွန်အားနဲ့
တင့်ရဲ့တွားနေမြဲခရီးကိုဆက်သွားနိုင်မှာဖြစ်တယ်။တင့်တွားနေမြဲခရီးနဲ့တင့်မျောလင့်နေတဲ့ပန်းတိုက်ကိုဆက်လက်ပြီးမှအရောက်သွားနိုင်မှာဖြစ်တယ်။မျောလင့်ခြင်းမရှိတော့ရင်တော့တင့်မပေါ်တော့ဘူး။ဒီကနေ့နားလည်နေဖို့ဘုရားကောင်းချီးပေးပါစေ။အာမင်။အဲ့ဒီမျောလင့်ခြင်းဘုရားရခင်နဲ့မျောလင့်ခြင်းတင့်ဘုရားရခင်နဲ့မျောလင့်တဲ့အခါမှာဘာဖြစ်လာမလဲဆိုတင့်ဟာဝမ်းမြောက်လာမှာဖြစ်နေပဲ။ဝမ်းနေခြင်းမကြုံဘူးမဟုတ်ဘူးခက်ခဲခြင်းမကြုံဘူးမဟုတ်ဘူးကျွန်တော်မကြုံခြင်းနဲ့ကိစ္စတွေလည်းကြုံတယ်ဒါပေမဲ့လည်းသင်ဟာဖျားတကယ်နိုင်မျောလင့်နေတတ်တော်သူဖြစ်တယ်ဆိုလို့ရှိရင်ဖျားတကယ်ပြုမဲ့အမှုကိုတင်မျောလင့်တဲ့အတွက်ကြောင့်မလို့သင်ဟာဝမ်းနောက်စွာနဲ့တင်ရဲ့အမှုကိုဆောက်ရွက်နိုင်မှာဖြစ်တယ်ဟာလေလုယာဟာလေလုယာပရိသလောကျွန်တော်ပြောမယ်ဒီမှာအလုတ်လုပ်တဲ့လူတွေဇန်နဝါရီလ2019ကျွန်မတတိယပထမအဦးဆုံးအလုတ်သွားတဲ့ခါမှာကျွန်မတတိယဒီဇန်နဝါရီလအတွက်ကျွန်တော်လခါမစီစဉ်ဘူးတော့ကျွန်တော်လချင်လားမလချင်ဟိုမလချင်လဲမလနဲ့ကျွန်တော်ပေးဖို့မတင်ချဘူးဆိုတဲ့ဟောဝန်ရောဘာဖြစ်လို့လဲတဲ့မျောလင်းချက်မရှိတော့ခွန်အားလည်းမရှိဘူးဝန်လည်းမဝန်ရောတော့လည်းဘာတော့မှမဟုတ်ဘာဖြစ်လို့တင်ဟာအလုံးနေရောညရောဘဲအချင်းခေါ်သွားလဲဆိုလို့ရှိရင်တပတ်ပြင်းရင်နှစ်ပတ်ပြင်းတစ်လောက်ပြင်းတင်ဟာညော်လင်းစရာရှိတော့ဖြစ်တယ်။ဟာလေလုယာကြီးကျူးလေးပဲ။အဲ့ဒီတိုင်ပဲကျွန်တော်ရဲ့ဘဝတစ်ခုလုံးအတွက်တင်ဟာဘာကိုညော်လင်းနေလဲ။တင်ညော်လင်းတော့အရာအားဖြင့်တင်နေဝမ်းမြောက်စွာနဲ့အဲ့ဒီလမ်းခရီးမှာတင်သွားနိုင်မှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကျန်ကြင်နဲ့မျောလင်းနေဖို့ဖြာရှင်ကောင်းကြည့်ပေးပါစေ။အရေးကြီးဆုံးတော့အရာတစ်ခုချန်ပြီးတယ်။တင်းမျောလင်းတဲ့အခါမှာတင်းရဲ့ယုံကြည်ခြင်းအားကြီးလာမယ်။အာမင်။ဟာလေလုယာ။တောလျာကျမ်း73ကိုကျွန်တော်ဖတ်ရအောင်။အခုမှကျွန်တော်ကျမ်းစာလေးတော့မယ်နော်။တောလျာကျမ်းအခန်းကြီး73ပြီးခဲ့တဲ့အပတ်မှာဒီအကြောင်းအရာကိုကျွန်တော်အင်္ဂလိပ် service မှာကျွန်တော်လည်းနေဝင်ရတယ်။အဒီကြောင့်ရာကိုအဓိကဖားပြီးတော့ပဝေပြခဲ့တယ်။နောက်ထောင်းဆက်ကိုဒီကျွန်တော်နောက်ဆုံးအပိတ်မှာဒီအရာလေးနဲ့ကျွန်တော်ဒီကောင်ထုတ်ချင်ပါတယ်။သောလေယာကျမ်းအခန်းကြီး73ကျွန်တော်အားလုံးသိပြီးသားဖြစ်တယ်။မောရှိကဘုရားတခင်ရဲ့ထားတော်မူသောကတိတော်ကြီးကိုဝင်စားနိုင်ဖို့ရန်ဘုရားတခင်ကစေခိုင်းတယ်။တရှုတရှုစနဘာကိုစင်လွတ်လိုက်ကျွန်တော်စင်လို့တဲ့တရှူတွေကအကြီးအကဲကြီးဖြစ်တယ်။လောဥဆောင်တဲ့လူမျိုးတစ်မျိုးစီတိုင်းကဥဆောင်တဲ့လူတွေဖြစ်တယ်။အကြီးအကဲကြီးဖြစ်တယ်။စင်လို့လိုက်စင်လို့ပြီတော့မှဘုရားသခင်ရဲ့ကတိတော်ပြီကိုအရင်သွားကြည့်ပြီးတော့ပြန်လာတဲ့အခါမှာ story တစ်မျိုးဖြစ်သွားတယ်။အာလုံးသိပြီလားဆယ်ရောက်တော့သူကသူတို့စီမှာမြင်ရတဲ့ပေးရတဲ့ကင်ကပေးထားတဲ့အဲ့ဒီပြည်ထဲမှာဒီက empty မဟုတ်ဘူးဘယ်သူမှမနေသေးတော့နော်ဘာမှမဆက်ပြိုအရန်ကောင်းတယ်ဆိုတာမျိုးမဟုတ်ဘဲနဲ့ဆက်ပြိုနေစေလူတွေလည်းအဲ့ဒီမှာနေထိုင်နေစေလူတွေကဒီမှာငါတို့အပိုင်ဖြစ်တယ်လို့လူတစ်မျိုးတွေကိုထားထားပြီးတာအဲ့ဒီပြည်ကိုဖျားတဲ့ကင်ကပေးတယ်လို့ပြောတာ။ဆိုတော့အဲ့ဒီနေရာကိုကြည့်တဲ့အခါမှာသူတို့ရဲ့အမြင်မျောလင့်ခြင်းဖျားတဲ့ခင်နဲ့မျောလင့်ခြင်းမရှိတော့တော့ဆယ်ရောက်ရဲ့ result ဒီဖျားတဲ့ကျွန်တော်ပြောမယ်ဖျားတဲ့ခင်စီရနေပြီတော့မှသင်ဟာကတိတော်ဒီကိုမမျောလင့်နိုင်တော့ဘူးမမြင်နိုင်တော့ဘူးဆိုလို့ရှိရင်သင်ရဲ့ယုံကြည်ခြင်းအားနေပြီအဲ့ဒီယုံကြည်ခြင်းရော့ပေါ်လာတာနဲ့ဘာဖြစ်လဲဆိုတော့ဖျားတဲ့ခင်နဲ့ကတိတော်ကိုမြင်မဲ့အစားသူတို့မြင်တဲ့အရာတွေသူတို့ရဲ့မျောလင့်ရာဖြစ်သွားတယ်အာမင်သူတို့မြင်တဲ့ရှမ်းသူကသူတို့မျောလင့်ရဖြစ်သွားတယ်အဲ့ဒီအပြင်သူတို့ဘာမှမမျောလင့်ရဲတော့ဘူးဘာဖြစ်လို့လဲဖျားရခြင်းစီရင်မျောလင့်ချင်းကုန်သွားပြီဖျားရခြင်းစီရမျောလင့်ချင်းကုန်တော့ရှောင်ကြည့်ချင်းမရှိတော့ဘူးဖျားရခြင်းကိုခေါ်လုံကိုးစားပြီးတော့မှဆက်သွားတယ်ကိုမရှိတော့ဘူးခေါ်အားမရှိတော့မဝမ်းမြောက်တော့ဘူးအဲ့ဒီအခါမှာသူတို့ရမျောလင့်စရာကဘာလဲဆိုတော့သူတို့သွားရင်သူတို့ကိုတိုက်မဲ့ရှမ်းသူတွေသူတို့ရဲ့မျောလင့်စရာဖြစ်သွားတယ်။
ဒီကနေ့နားလည်ဖို့ရောက်တဲ့ဖျားကောင်းကြီးပေးပါစေ။သင်ဖျားတကင်စီမှာမမျော်လင့်နိုင်တော့ဘူး။ဖျားရဲ့ကတိတော်များကိုရှောင်ကြီးစိတ်ဆွဲလန်းခြင်းမျော်လင့်ခြင်းမရှိတော့ဘူးဆိုရင်သင်ရဲ့ပတ်ဝန်းကျင်တက်မျော်လင့်စရာဖြစ်သွားမယ်။ပတ်ဝန်းကျင်ကလောကအရာချင်းတယ်။ပတ်ဝန်းကျင်ကအတင်ကဖြစ်တယ်။မတည်မြဲသောအရာဖြစ်တယ်။မတည်ချသောအရာဖြစ်တယ်။ဒီကနေ့ဖျားတကင်လိုက်ပဲမျော်လင့်နိုင်ဖို့ရောက်တဲ့ဖျားကောင်းကြီးပေးပါစေ။ကျောရှုနဲ့ကာလမေရောက်သေးပြီဖျားတခင်ရဲ့ကတိတော်ကိုဆက်လက်မျောလင့်ပြီးတော့မှသွားနေတဲ့အခါမှာသူတို့မြင်သောအရာသူတို့ဘာမှမထင်ဘူးငါတို့ယခုပဲတိုက်တင်တယ်ဟာလေလုယာတိမ်ပိုက်တင်တယ်ဟာလေလုယာဘာကွာလာလဲဖျားတခင်နိုင်မျောလင့်တာလေမမျောလင့်တာအဲ့မှာကွာသွားတာဖြစ်တယ်ဟာလေလုယာဖျားကတိပေးထားတာအတူတူပဲပေးပြီးသားပဲတိမ်ပိုက်ဖို့ပဲလိုတယ်ဒါပေမဲ့သူတို့ကြည့်တဲ့အခါမှာ result က10ရောက်တော့သူတို့ဖျားတခင်နိုင်ဖျားရဲ့ကတိတော်အပေါ်မှာသူတို့မမျော်လင့်နိုင်တော့မမျော်လင့်တော့ယုံကြည်ခြင်းရှိုက်တော့ပြီအဲ့ဒီအခါမှာသူတို့မြင်တော့အရာကပဲသူတို့ကိုအုပ်ဆိုးတော့တာချင်တယ်သူတို့အဲ့ဒီနေရာကိုသွားရင်တော့အဲ့ဒီလူတွေငါတို့ကိုတတ်မယ်သူတို့ရဲ့ရှေ့မှာဒီမှာအငယ်30နောက်ပိုင်းဖတ်တဲ့အခါမှာမဖတ်တော့ပါဘူးเนาะတောလေရာကျန်ခန်းဒီ73ကိုပြန်ပြတော့မှဆင်ခြင်လို့ရတယ်30နောက်ပိုင်းကြည့်တဲ့အခါမှာသူတို့ရဲ့ရှေ့မှာငါတို့ကနိုင်ကောင်းပဲနိုင်ကောင်းပဲသူတို့ကိုသူတို့ရှင်သိလို့မမြင်တော့သူတို့ကိုသူတို့เนาะကြားလို့မမြင်တော့အကောင့်ထဲမှာတော့နိုင်ကောင်းနိုင်ကောင်းပဲတဲ့ငါတို့ဘာဖြစ်လို့လဲဖျားတခင်ရဲ့ကတိတော်မျော်လင့်ခြင်းမရှိတော့တဲ့အခါမှာသူတို့မြင်တော့အရာသူတို့ရဲ့မျော်လင့်ရရှိသွားတယ်။ဒီကနေ့ဖျားတခင်ရဲ့ပြောတဲ့အရာပေါ်မှာဆက်လက်မျော်လင့်နိုင်ဖို့ရောက်ခဲ့တဲ့အကြောင်းကြည့်ပြပါစေ။အကြောင်းအဲ့ဒီယေရှုဒီလောကသားများရဲ့မျော်လင့်စရာအဖြစ်နဲ့ကြော်စင်လာတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဖျားတခင်စီကမျော်လင့်တတ်တယ်ဂျောရှုနဲ့ကာလဘီဖျားသခင်ရဲ့ကတိထားတဲ့ဒီကိုဝင်စားပြီးဖျားရဲ့ဘုံတော်ထင်ရှားတယ်ဆိုတော့ကျွန်တော်ပြရတယ်ဒီကနေ့ကျွန်တော်တို့ဂျမ်းစာထဲမှာပြီးတော့မှမဟုတ်ဘူးကျွန်တော်အသက်တာဘာကို apply လုပ်မလဲ knowing is not enough must apply စကားပုံရှိတယ်သင်သိခြင်းဟာမလုံလောက်ဘူးသင်ဟာ apply လုပ်ရမယ်ကျွန်တော်တို့ apply လုပ်ရမယ်အဲ့လိုကပတ်တော့ amenWilling is not enough. Must do, must action. Look, do that. You know, standa shi ga ma long lao. Let tui long ma ji song ne. Hallelujah. Hallelujah. Standa shi ga ne ma phit daw bu. Let tui long ma ji song ne. You know, ti da ga ma ji song bu. No ka pat daw ti da ga ma ji song bu. No ka pat daw ko apply lou pi daw ma. Di kan ni 2018 Christmas maဖယားခင်ပေးတဲ့မေတ္တာလက်ဆောင်အခမဲ့ယေရှုကြီးဟူသောတိတ္တာကြီးဟူသောယေရှုအထဲမှာတခုပြီတခုတင်းရဲ့ကြမ်းမာခြင်းအတွက်တင်းရဲ့ဝမ်းမြောက်ခြင်းအတွက်ငင်းတက်ခြင်းအတွက်တင်းရဲ့မိသားစုတင်းရဲ့ပညာရေးအတွက်တင်းရဲ့စီးပွားရေးအတွက်တင်းရဲ့ငင်းတက်ခြင်းအတွက်နဲ့ဖယားခင်ထားတဲ့ကတိတော်အနာကအတွက်နဲ့2019ခုနှစ်အတွက်သူဖို့စားတောက်နိုင်သောယုံကြည်သူအရောက်တိုင်းဖြစ်ပါစေလို့ဒီနှုတ်ကပတ်တော်နဲ့ခွန်အားပေးတိုက်ခွင့်ချပါရောက်တိုင်းဖြာရှင်ကောင်းချီးပေးပါစေ Amen.